ကိုရီးယားနိုင်ငံကနေမြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံထားတဲ့ချင်းငွေလုပ်ငန်းကမြန်မာဝန်ထမ်းနှစ်ဦးတနက်နေ့အပြစ်ခံရပြီးသေဆုံးခဲ့တယ်လို့ကိုရီးယားသတင်းဌာနတစ်ခုဖြစ်တဲ့ Korea Jongan Daily ကရေးသားထားပါတယ်။သေဆုံးခဲ့တဲ့မြန်မာဝန်ထမ်းနှစ်ဦးဟာမေ21ရက်ကအပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့တဲ့နေရာမှာရောက်ရှိအလုပ်လုပ်နေစဉ်ပြစ်ခတ်ခံခဲ့ရတာဖြစ်ပြီးသေဆုံးခဲ့ပြီးရည်ရွယ်ချက်ရှိရှိတိုက်ခိုက်ခံရတာမဟုတ်ကြောင်းအဆိုပါသတင်းမှဖော်ပြထားပါတယ်။ဘယ်နေရာမှာတိုက်ခိုက်ပြစ်ခတ်ခံရတာဖြစ်တယ်ဆိုတာနဲ့မြန်မာဝန်ထမ်းနှစ်ဦးရဲ့အသေးစိတ်အချက်အလက်တွေကိုတော့အဆိုပါသတင်းမှဖော်ပြထားခြင်းမရှိတာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးDJB Microfinance Myanmar Company Limited ကလူမှုကွန်ရက်ဆံမျက်နှာမှာဖော်ပြထားတဲ့အရာအုပ်ဖို့ဌာနခွဲကဝန်ထမ်းနှစ်ဦးဖြစ်ကြောင်းသေဆုံးသူနှစ်ဦးဟာအသက်30အရွယ်ချင်းငွေကြီးကျယ်ရမှုဥပြည့်စုံလွင်ဆိုးနဲ့အသက်32နှစ်အရွယ်ချင်းငွေအရာရှိဦးဖြိုးဝေစင်တို့ဖြစ်ကြောင်းမေ21ရက်မှာလုပ်ငန်းတာဝန်ထမ်းဆောင်စဉ်ကွယ်လွန်ဆုံးပါခဲ့တာဖြစ်ကြောင်း DJB ကုမ္ပဏီနဲ့တကွဝန်ထမ်းတွေအားလုံးဟာမိသားစုဝင်တွေနဲ့ထပ်တူထပ်မြောက်ယူကျုံမရဝန်ထမ်းကြေကွင်းရကြောင်းထုတ်ပြန်ထားပါတယ်။ဖြစ်စဉ်မှာသေဆုံးခဲ့တဲ့ဝန်ထမ်းနှစ်ဦးအတွက်နာရေးစရိတ်ကိုကုမ္ပဏီဘက်ကချက်ချင်းထောက်ပံ့ခဲ့ပြီးကျန်ရင်းသူမိသားစုကိုလည်းဆက်လက်ထောက်ပံ့မယ်လို့ Korea Jongan Daily ကရေးသားထားပါတယ်။ DJB Microfinance Myanmar ဟာတောင်ကိုရီးယားမှာရှိတဲ့ဘဏ်တစ်ခုဖြစ်တဲ့ Daegu Bank ရဲ့လက်အောက်ခံလုပ်ငန်းတစ်ခုဖြစ်ကြောင်းအဆိုပါသတင်းမှရေးသားထားပါတယ်။DJB Microfinance Myanmar ကိုမြန်မာနိုင်ငံမှာ2019ခုနှစ်ကစတင်တည်ထောင်ခဲ့ပြီးရုံးခွဲပေါင်း30ခန့်ရှိပြီးအသေးစားနဲ့အလတ်စားလုပ်ငန်းရှင်တွေကိုချင်းငွေကျပ်သိမ်းတရာအထိထုတ်ချေးပေးလျက်ရှိတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။